စစ်မှုပြန်ထမ်းတဲ့ထောင်ကျစစ်သားဟောင်းတွေကိုလူငင်းခွင့်ပေးပြီးနောက်ညာတွင်ချင်းရှေ့တန်းပို့လိုက်တဲ့သတင်းနဲ့တင်ဆက်ပေးခြင်းပါတယ်။သတင်းမတင်ဆက်မီစစ်ကောင်စီတပ်သားတွေကိုပြည်သူ့ကာကွယ်ရေးတပ်သားတွေကပြည်သူနဲ့ပူးပေါင်းလိုက်ကြဖို့မင်းတို့အဖမင်းအောင်လိုင်းကမင်းတို့ကိုငူဆက်ကူတူးမှလို့တတိပေးလိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်။စစ်မှုပြန်ထမ်းတဲ့ထောင်ကျစစ်သားဟောင်းတွေကိုလူငင်းခွင့်ပေးပြီးနောက်ညာတွင်ချင်းရှည်တန်းဖို့တသိန်းထောင်မှပြစ်မှုအမျိုးမျိုးနဲ့အကျဉ်းကျနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်ဟောင်းတွေကစစ်မှုပြန်ထမ်းမဲ့သူတွေကိုမနေ့ကပြစ်ဒဏ်လူငင်းခွင့်ပေးပြီးနောက်ညာတွင်ချင်းရှည်တန်းပို့လိုက်တယ်လို့အကျဉ်းဦးစီးဌာနနဲ့နှိဆက်သူတွေစီကသိရပါတယ်စစ်စည်းကမ်းချိုးဖောက်မှုတပ်ပြေးမှုအရက်ဖက်ပြစ်မှုတွေနဲ့ထောင်ဒဏ်ကျခံနေရတဲ့ပသိန်းထောင်တွေကစစ်သားဟောင်းတွေကိုသူတို့ရဲ့လက်ကျန်ပြစ်ဒဏ်တွေကနေကင်းလွတ်ခွင့်ပြုကြောင်းထောင်ညွှန်ကြားရေးမှူးကလက်မှတ်ထိုးပေးလိုက်တာလို့ဆိုပါတယ်။တပ်ပြေးတွေနဲ့စစ်စည်းကမ်းအရက်ဖက်ပြစ်မှုတွေနဲ့ထောင်ကျနေတဲ့စစ်သားဟောင်းတွေပါမရိမှုနဲ့ထောင်ကျနေတဲ့စစ်သားကိုတောင်ညွှန်မှုကြီးထောင်ညွှန်ကြားရေးမှူးကိုယ်တိုင်ကကျန်ပြစ်ဒဏ်တွေကိုအရေးမယူတော့ဘူးဆိုတာကိုလက်မှတ်ထိုးပေးလိုက်တာလို့အချင်းထောင်ဝန်ထမ်းတအူးကပြောပါတယ်။ပသိမ်ထောင်ပါဝင်ဧရာဝတီတိုင်းအတွင်းအချင်းထောင်တွေမှာပြစ်မှုအသီးသီးနဲ့ထောင်ဒဏ်ကျခံနေရတဲ့စစ်သားဟောင်း200ကျော်ဝန်းကျင်ကိုအခုလဒုတိယပတ်အတွင်းကတည်းကထောင်တွေကနေခေါ်ထုတ်ပြီးအင်္ဂပူမြို့နယ်ကွင်းကောင်းမြို့ကလေ့ကျင့်ရေးတပ်မှရတူမိုးမှန်တင်တန်းပေးခဲ့တယ်လို့သိရပါတယ်။အဲ့ဒီစစ်သားဟောင်းတွေကိုမနေ့ကညနေ9နာရီဝန်းကျင်မှာစစ်ကောင်စီတပ်ကအရာရှိတဦးဦးဆောင်ပြီးဖောက်ကားလေးစီးပါရင်တန်းနဲ့ခေါ်လာကအချင်းထောင်အာဏာပိုင်တွေစီကပြစ်ဒဏ်ကင်းလွတ်ခွင့်လက်မှတ်ယူပြီးနောက်ညရင်ချင်းရှေ့တန်းပို့လိုက်တာလို့ဆိုပါတယ်။အဲ့ဒီစစ်သားတွေကိုဘယ်ရှေ့တန်းစစ်မြေပြင်ကိုပို့တယ်ဆိုတာအတိအကျမသိရပေမဲ့သူတို့လိုက်သွားတဲ့ရင်တန်းဟာမနေ့ည9နာရီခွဲလောက်ကပသိမ်ခရိုင်ငတိုင်းချောင်းမြို့ငဝင်းမြစ်ကူတရာကူဖြက်ကပသိမ်မုံရွာလမ်းမကြီးအတိုင်မောင်းနှင်သွားတာတွေ့ရတယ်လို့ငတိုင်းချောင်းဒေသခံတရင်ရင်းမြစ်တွေကပြောပါတယ်ပသိမ်ထောင်ဝန်းအတွင်းမနေ့ညကဝင်ရောက်လာတဲ့ဖောကား၄စီးအနက်တစီးပေါ်မှာရိတ်ခါပြည့်တင်ထားပြီးကြံဖောကား၃စီးပေါ်မှာတော့တနက်ကင်ထားတဲ့စစ်သားတွေအပြည့်ပါတယ်လို့မျက်မြင်တွေ့သူတွေကပြောပါတယ်အဲ့ဒီရင်တန်းဟာပသိမ်မြို့အမှတ်ရှိရပ်ကွက်ဗောဓိမြန်ရက်ကထက်ဆင့်အတန်လွင့်ယုံမှာလုံခြုံရေးချထားတဲ့စစ်ကောင်စီတပ်ဖွဲ့ကစစ်သားတချို့ကိုထပ်ဖြည့်ခေါ်လာပြီးမှအချင်းထောင်ကိုမောင်းလာတာလို့ပသိမ်မြို့ခံတွေကပြောပါတယ်မင်းလိုင်အောင်တပ်တွေမှာအင်အားချို့တဲ့နေတဲ့လေစစ်မျက်နှာတိုင်းမရှုံးနေတော့စစ်အင်အားဖြည့်ဖို့တေမထူးနေမထူးကောင်တွေကိုအတုံးချတာဖြစ်မယ်လေတက်တာမရှိရင်ခုလောက်ဆိုနေပြီးတော့ကြနေလောက်ပြီးလို့အသက်ခွန25နှစ်အရွယ်ပသိမ်မြို့ခံစစ်သားဟောင်းတဦးကမျက်ချက်ပြုပါတယ်အာနာသိမ့်ပြီးနောက်နိုင်ငံတော်ဝန်လက်နက်ကင်ခုခံတော်လှန်မှုတွေနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီဟာညီနောင်မဟာမိတ်သုံးဖွဲ့ရဲ့တုံညာနှခွန်စစ်စင်ရေးစတင်ပြီးနောက်တိုက်ပွဲတွေမှာတေဆုံးထိခိုက်မှုပုံမှုမြင့်တက်လာသလိုတည်ရင်တက်ဖွဲ့လိုက်လက်နက်ချတာတွေပါရှိခဲ့ပါတယ်။အဲ့ဒီနောက်ခွင့်မဲ့နဲ့တပ်ပြေးစစ်သားတွေကိုမူလတာဝန်ပြန်ထမ်းဆောင်ရင်ပြစ်ဒဏ်တွေကင်းလွတ်ခွင့်ပြုမယ်လို့ဒီဇင်ဘာ3ရက်မှာဖိတ်ခေါ်ခဲ့ရပါတယ်။အဲ့ဒီဖိတ်ခေါ်ချက်အရအချင်းထောင်တွေကပြစ်ဒဏ်ကျစစ်သားတွေကိုပါလူငင်းခွင့်ပေးပြီးစစ်ပတ်တာဝန်တွေပြန်ပေးနေတာပါ။ဒီကနေ့လူမှုကွန်ရက်မှာပြန့်နှံ့နေတဲ့စစ်ကောင်စီပြည်ထောင်စုဝန်ကြီးရဲ့ဒီဇင်ဘာ21ရက်စွဲပါအမိန့်စာတစ်ရက်အရနိုင်ငံတော်အချင်းထောင်တွေမှာအချင်းကျနေတဲ့စစ်သားဟောင်း600ကျော်ဟာစစ်မှုထမ်းဖို့ဆန္ဒပြုထားတာကြောင့်ပြန်လွတ်ပေးဖို့အချင်းဦးစီးဌာနကိုညွှန်ကြားထားတာတွေ့ရပါတယ်။အလားတူအချင်းဦးစီးဌာနညွှန်ကြားရေးမှူးချုပ်ကလည်းလက်အောက်ခံဌာနတွေအနေနဲ့အချင်းကျစစ်သားဟောင်းတွေကိုတက်ဆိုင်တဲ့တိုင်းစစ်ဌာနချုပ်တွေကလာခေါ်မှာဖြစ်ပြီးလာခေါ်တဲ့အဖွဲ့တွေစီစနစ်တကျလွှဲပြောင်းပေးဖို့ဆက်လက်ညွှန်ကြားထားတဲ့အမိန့်စာဟာလည်းလူမှုကွန်ရက်မှာပြန့်နှံ့နေပါတယ်။